အဲ့တော့ mingling လာပါလက်စလန် programming ရဲ့ nature ဆိုလိုက်ပါတယ်ဒီ video လေးမှာတော့ SQL เนาะ mass assignment လောက်ောက်တည် function လေးတွေပေါ့เนาะဒီ model လေးတွေအကြောင်းကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ mass ကတော့ဒါဆိုဒီ colon တစ်ခုရဲ့ဒါ mass assignment ဖြစ်တဲ့ values ကို to array တန်းပြန်လာပေးမယ်ပေါ့เนาะအဲ့တော့ minimal ဆိုတော့ဒါဆို colon တစ်ခုရဲ့တန်ဖိုးအနည်းဆုံးပေါ့เนาะ minimal values ကို to array တန်းပြန်လာပေးမှာဖြစ်ပါတယ်အဲ့တော့ဆိုတော့ဒီ mass function ကိုဒါဆိုသေချာ execute ကြည့်မယ်ပေါ့เนาะဥပမာဆိုတော့ဒီ customer table အနေပေါ့เนาะ select ဆိုပြီးတော့ mass h ဆိုပြီးတော့ဒါဆိုဒီ customer table ထဲမှာ h လို့ခေါ်ရဲ column ရှိလိုက်မယ်ပေါ့เนาะအဲ့ဒီ column ထဲမှာမှာဒါဆို h အများဆုံးဟာကို select လုပ်လိုက်တယ်ပေါ့เนาะအဲ့ဆိုရင်ဒီမှာ customer လို့ခေါ်ရဲ table ရှိတယ် table ထဲမှာမှာ h လို့ခေါ်ရဲ column ကိုကျော်ရ mass တဲ့ထည့်လိုက်မယ်အဲ့လိုထည့်လိုက်ကြရင်ဒါဆိုလို့ဒီ အဲ့ဒီပေါ်လည်းနဲ့မှာ mass လို့ရေးထားတာဖြစ်တဲ့အတွက်တန်ဖိုးအများဆုံးကို return ပြန်လာပါဗျ။အဲ့တော့ဆီဘယ်လောက်ရမလဲ31ရမယ်ပေါ့နော်။ Okay ဒါလေးကိုဆီအောင်ခြင်းမဲ့ဆိုရင် slash mass is from customer လို့ရေးရမယ်ပေါ့နော်။အဲ့တော့ server data online compiler ကိုဆီထွားမယ် https ပေါ့နော်။ပြီးရင် www.programming.com ပြီးရင် sqn online compiler ပေါ့နော်။ဥပမာ server slash star မဟုတ်ပါနဲ့ mahman လို့ခေါ်တဲ့ function ရေးမယ် slash mass ပေါ့နော်။ ไอทีနေမှာဒါ server data h ကို mass mass ရှာနေတာဖြစ်တဲ့အတွက် h ထည့်ပြလိုက်မယ်ပြန်နေလေ customer data ပြန်နေအဲတော့ server run ချလိုက်မယ်ဆိုရင်ဆောဒီမှာ mass a ဆိုပြီးတော့ mass ဟိုဘယ်လောက်ရလဲ31ဆိုရပါတယ်အဲတော့ server ရောရေးလိုက်တဲ့ဒီ function အတိုင်း data ဟို@ year colon အလိုပို့တယ်ဗောနော်အဲဒါကိုကိုစိုက်ကြပြန်ပြောင်းလို့ရပါတယ် s mass a ဆိုပြီးတော့ data ဟိုကိုစိုက်ကြ colon ပြန်ပြောင်းလို့ရပါတယ်အဲလို့ဆိုရင်ဆောဒီမှာ data mass a ဆိုပြီးတော့ဆောဘယ်လောက်ရမလဲ31 ရပါတယ်။ Okay ။ဒါလေးကပါဖြစ်မလဲ။ so maximum နဲ့ပြတ်တက်ပြီးတော့ဒါပြောရဲပေါ့နော်။ max function နဲ့ပြတ်တက်ပြီးတော့ပြောပါတယ်။ Okay နောက်တစ်ခါကျတော့ဆရာဒီ min function ပါပေါ့နော်။ min function အကြောင်းပြောလဲဆိုရင် minimum values ကိုတို့ရပြန်ပြောင်းလာပြီးမြဲ။အဲကြောဒါလေးလည်းဆရာဆက်ဆန်းကြည့်မယ်ပေါ့နော်။အဲကြောဆရာခုနကဟာမှာပဲ max နေရာမှာဆရာက min လို့ပြောင်းလိုက်မြဲ။ min မြဲပြီးရွှေဒါ s အနောက်ကဟာကို min a ဆိုပြီးတော့ပြောင်းလိုက်မြဲ။အဲ့လိုဆိုရင်တော့ဆရာ h colon ထဲမှာ တံပိုးအ ਨੇ စုံဟာရတန်းပြတ်လာပြေးလိုက်မြေဘယ်လိုရအောင်လဲဆောက်ဒီမှာ22ဆိုပြီးတော့ရပါလိမ့်မယ်โอเคအဲ့လိုဆိုရင်ဒါဇော်တို့စက်သွားမယ်ဗောနော်ဒါမင်းကမက်စ်ရဲ့စန့်ချင်ပဲဖြစ်ပါလိမ့်မယ်โอเค အဲ့ပြပြဆိုရင် sod alaya way massan မှန်ပါတော့ဒါကခနာဆံပြသလိုပဲဒါ mass to main တို့ဒါဆို alaya ပါနော် s အနေနဲ့ဒါကိုကြိုက်တဲ့နာမည်ပေးလို့ရရတယ်အဲ့တော့ဆရာခနာဆံပြသလို mass age to main age to s နဲ့ဒါဆိုနာမည်ပြောင်းပေးလို့ရပါတယ်အဲ့လိုပါပဲ sod first name ပါနော်အဲ့တော့ sod first name ကိုလည်း minimal value အနေနဲ့ select လုပ်ခြင်းလည်းရပါတယ် main first name s main first name ပါနော်အဲ့လိုဆိုရင်တော့ဒါ sod ဒီ svn command ဘောနော် select the minimal value of the first name based on uh, so the dictionary order so အ so like ဲ့တော့ဆိုတော့ဒီ dictionary မှာ define လုပ်ထားတဲ့ order အတိုင်းဒါဆိုအ ਨੇ ဆုံးတန်ဖို့ကိုအ ਨੇ ဆုံး first name ကိုအဲ brand ပြလာလိမ့်မယ်ဘောနော်တနည်းပြောဆိုဒီအ ਨੇ ဆုံးက data a နဲ့စာပါပေါ့အဲ့တော့ a b c d e f g အဲ့တော့ဆင်းလိုက်ဘောနော်အဲ့တော့ a နဲ့စတဲ့နာမည်က data တန်ဖို့အ ਨੇ ဆုံးလို့ပြောလို့ရတယ်ဘောနော် okay အဲ့တော့ဒီမှာဆိုရင်ဆောဂျွန်တော့ a တော့ david တော့ j ဂျွန်တော့ patty တော့စတဲ့မြင်ရှိရဲအဲ့ခါမှာ patty b ရကြတော့ဒါ တမှုအနေဆုံးဖြစ်လိုက်မယ်ပေါ့เนาะဘာလို့လဲဆိုရင်သူက AP နဲ့ B B မှာ CT အဲ့လိုမျိုးပေါ့เนาะအဲ့လိုဆိုရင်ဒါ setCellValue ဒီစပရင်တွေကိုလဲစရုံ minimum နဲ့ maximum လိုဖြာလို့တော့ရပါတယ်အဲ့တော့စရုံဒီရေးရတဲ့ command ကပေါ့เนาะ select main first name as main first name from customer ပေါ့เนาะအဲ့လိုလေးရေးရပါမယ်โอเคစရုံစမ်းကြည့်မယ်ပေါ့เนาะအဲ့တော့ server က select စရုံ main လို့ရေးမြဲပြီးရင်စရုံ first name လို့ခေါ်ရဲ colon ကို minimal value ဖြာမြဲသူနံပါတ်ပေးမြဲ S ပေါ့เนาะအဲ့တော့ main mame nsgo firs dif main first name ဆိုပြီးတော့ဆရာတို့လေးပြည့်လိုက်ပါမယ် appin ဆရာ SU run မယ်ဗောနောအဲကကြာရင်ဆရာတို့အပြေပါရလေတက်တီဆိုပြီးရပါတယ် okay အဲဆိုရင်ဆရာတို့က main မဟုတ်ဘန်နေဗောနော main မဟုတ်ဘန်နေဆရာတို့က data mass value ကိုရှာကြည့်မယ်အဲဆိုရင် ma h mass ဗောနော s ဆရာတို့ဒီမှာ ma h mass ဆိုပြီးတော့ပြောင်းရေးကြည့်ပါမယ်တကယ်အဲ့လိုဆိုရင်ဆရာ Robert ရပါမှာဘာလဲဆိုရင်အာကနောက်ဆုံးပါเนาะအခုထည့်ထားရတဲ့ first name တဲ့မှာအာကဒါနောက်ဆုံးဖြစ်လိုက်မြဲ fr vertically okay. အရာပေါ့เนาะโอเคအဲတော့ဆောဒါ string นี่ကိုလည်း minimum maximum ရှာလို့ရပါတယ်အဲ့ပင် select row ပေါ့เนาะ contain in mass mean value โอเค လေဆိုရင်ဒါဆို if we need to select the entire row containing ms member လို့ဘောเนาะဆိုတော့ row တစ်ခုလုံး select လုပ်ခြင်းနဲ့ပေါ့เนาะအဲ့တော့ minimum demo ရှိတဲ့ data も maximum demo ရှိတဲ့ data တဲ့ကမှာ row တစ်ခုလုံးကို select လုပ်ခြင်းနဲ့ဆိုရင် we can use the nested あれ select statement in this way ပေါ့เนาะအဲ့တော့အဲဆယ်ဟိုရေးရတာက nested ဆိုတော့ဒါဆိုဒါတူတယ်မှာ select တယ်မှာ select ရှိတဲ့ပုံစံပေါ့เนาะအဲ့တော့ select star from customer မှာ အဲ့တော့ customer တွေအားလုံးကို select လုပ်မယ် where blue မျိုး嘛လဲဆိုရင် age ကဘာလို့ equal ဆိုပြီးတော့ဒါဆိုဒီ select min age from customer အဲ့တော့ customer ကနေ data minimal age ကို select လုပ်လိုက်တယ်ပေါ့နော်20အထက်ပြရပါလဲဆိုရင် data minimal age ရှိတဲ့ data ရဲ့အားလုံးကို select လုပ်လိုက်တာပဲပေါ့နော် okay အဲ့လိုဆိုရင်ဆက် blue ရမယ်အဲ့တော့ minimal age filter က data 22ပေါ့နော်အဲ့တော့ဆက် data တစ်ခုရပါမယ်အဲ့တော့ဆက် robert ရယ် david ရယ်ပေါ့နော်အဲ့တော့ တလည်းဦးစာတို့တစ်ချက်ရေးကြည့်မယ်ပေါ့နော်အဲ့တော့အဲဆိုးဒီမှာ select star from customer လို့ရေးမယ်ပြီးတော့ where ပေါ့နော်ဒီပေးရှိရည် where ပြီးရင်ဆိုး h ကဘာနဲ့ညီမလဲပေါ့နော်အဲ့ h ကဘာနဲ့ညီမလဲဆိုရဲဟာလေးရဲ့အနောက်မှာစာက select statement ထပ်ရေးမယ် select ne city select ပေါ့နော် select ကောမှာဆာက minimum အာအချိနဲ့ရေးမယ်ပေါ့နော် main h from customer sct ဟုတ်တယ် sct ကို mrs customer လို့လေးရေးမှပေါ့เนาะအဲအတွင်းထဲကဟာတော့ဆီက command နဲ့ပိတ်ဆရာတော့မလိုဘောเนาะအဲ့တော့ဆရာ run ကြိလိုက်မှဆိုရင် minimal age ဖြစ်တဲ့ဒါဆရာ customer ရဲ့ဗာလေ data တွေကိုရပါတယ်အဲ့တော့ဆရာဒီမှာ slab min age from customer ဆိုပြီးဆရာအတွင်းထဲဟာအရင်လောက်လောက်တောင်မှပေါ့เนาะအဲအတွင်းထဲဟာအရင်လောက်လောက်တွားပြီဆိုရင်ဒါဆရာဒီသူရဲ့ဗာလေအဖြေအပါရအောင်လဲဆိုရင် အဲ uh, customer တကယ်နေ minimal h ကိုရှာလိုက်တော့ပါရလဲ22အဲရော့အဲ22ကဒါဆိုဒီဘိုက်တွင်ထဲမှာရောက်တော့မှာအဲရော့အဲ serial experience statement ကဘယ်လိုဖြတ်သွားမှာလဲဆိုရင် slash star from customer where h equal to 22ဆိုပြီးတော့ဖြတ်သွားမှာပေါ့အဲရော့ h 22ဖြတ်တဲ့ customer တွေအလုံးရဲ့ data ကိုပြပီးပါဆိုတဲ့ပုံစံမျိုးဖြတ်သွားတာဖြစ်တဲ့အတွက်ဒါဆိုဒီမှာ customer id 2လည်းရပါတယ် customer id 3လည်းရရပါနော် okay ဒါလေးကဒါဆို နာစတက်ပုံစံဖြစ်သွားတယ်။โอเคတဲ့ဆရာတို့က minimal h မဟုတ်ဘဲね maximum h ကိုရှာကြည့်မယ်ဘောเนาะ။အဲ့တော့အဲဒါလို့ဒီလိုရေးလိုက်မယ်ဆိုရင်ဆရာတို့ဒီ maximum h 31ဖြစ်တဲ့ data တခုကိုပဲရအောင်မယ်ဘောเนาะ။အဲ့တော့ဆရာရဲ့ဒီအတွင် nested statement ထဲမှာဆရာက max h ကိုရှာလိုက်တာဖြစ်တဲ့အတွက် my h က31ရမယ်အဲ့တော့ query ရဲ့ဒီအပြင် statement ကဘယ်လိုဖြစ်တော့မလဲ select star from customer where h equal to so di y ကိုင်ရရလာတဲ့အဖြေကပါလေ31အဲ့တော့ h equal to 31ဖြစ်တဲ့ customer ရဲ့ data တွေအားလုံးပြပေးပါဆိုတော့ဒါဆိုဒီမှာ customer id 1မဟုတ်ဘူးလားအဲ့တော့ဆရာတို့ဒီမှာ customer id 1နဲ့ပတ်သက်တဲ့ data တွေအားလုံးကိုပြပေးပါあれဆရာတို့ဒီ nested ပုံစံမျိုးနဲ့လည်းဆရာတို့ရေးလို့ရတယ်ပေါ့နော် ད་ လေကတော့ခုနဆရာရှင်းပြလိုက်တာပါပဲပုံလေးเนပြန်ပြတာပေါ့เนาะโอเค নাও ပြ�มาပါဆောဒီកောင်းနေねប៉ាត់ပြီးတော့ទេໃສ່ပြန်ត្រូវပါແມ່အားလုံးကိုကျေးဇူးတင်ပါတယ်